ရှင်းပြနေမှာစစ်ကောင်စီကိုလက်နက်ကင်တိုက်ခိုက်နေကြတဲ့PDF တွေကိုထောက်ပံ့ဖို့ရမုံငွေဈေးအောင်ပွဲတစ်ခုကိုအမေရိကန်နိုင်ငံအိုကလာဟိုမာပြည်နယ်မှာပြုလုပ်ခဲ့ပါတယ်။မောင်တူပေးပို့ထားပါတယ်ရှင်။ဟုတ်ကဲ့ပါ။အမေရိကန်နိုင်ငံအိုကလာဟိုမာပြည်နယ်တူဆာမြို့မှာဖရီးဘာမာဆစ်ဇိုလင်တိုင်းနာဘောင်းဆောင်နွေဦးဒေါ်လာရေးရမုံငွေပွဲပြုလုပ်ခဲ့ကြတာပါ။ fundraising ပွဲလေးကိုအခုအားလုံးစီစီကကနဲ့ရောက်ရှိနေပြီဖြစ်ပါတယ်ထိုစာမျိုးကလူတွေရောက်ရှိနေပြီဖြစ်ပါတယ်ကျွန်တော်တို့ဒီနေ့မှာကျွန်တော်တို့ရဲ့ ကိုကျွန်တော်တို့စပေါ်တင်လုပ်ကိုကျွန်တော်တို့ရန်ပုံငွေရှာခြင်းဖြစ်ပါတယ်ဒီနေ့ဖူးဖူးစ်ဖဲပေါ့နော်ကျွန်တော်တို့အစားအသောက်မျိုးစုံတိုင်းသာပေါင်းစုံကနေပြီးတော့ပါဝင်ကြပါတယ်ဒါကြောင့်တောက်စီတိုင်းကျွန်တော်တို့ပါဝင်ကြပြီးတော့ကျွန်တော်တို့ဒီကျွန်တော်ပီဒီအက်လူငယ်တွေအတွက်ပေါ့နော်ခွန်အားတစ်ခုဖြစ်လာဖို့အတွက်ကျွန်တော်တို့ကျွန်တော်ပြည်ပမှာရှိတဲ့မြန်မာလူမျိုးတွေကနေပြီ
ွယ်ရေးတပ် PDF တွေအတွက်နိုင်ငံတကာရောက်မြန်မာပြည်သားတွေကထောက်ပံ့လှူဒါန်းနေကြသလိုပဲဒူစာမြို့မှာလည်းရောက်ရှိနေကြသူတွေကဇီယောင်ပွဲစုပေါင်းပြုလုပ်ခဲ့ကြတာပါ။ဒီဖြစ်ပါတယ်။အဲ့ဒါတော့မှ AAPP ရဲ့စည်းရင်းပဲဖြစ်ပြီးတော့ဒါထက်တော့မှပူနိုင်ပါသေးတယ်အောင်ချင်းချောက်ထားနိုင်တယ်သူတို့အတွက်အိမ်မက်ဆိုးတွေကိုဖန်တီးပေးနေတဲ့အရာပါပဲအဲ့တော့ဒါဒီနေ့ကျွန်မဒီဝစ်ဆောင်ကိုဝေးရတာသူရဲကောင်းနေရဲ့ဝစ်ဆောင်ကိုကျွန်မဝစ်ဆင်ခွင့်ရတယ်လို့ခန်းစားရပါတယ် is for our generation as well as this revolution is for our children's of children's generation အရေးကြီးဆုံးအချိန်ရောက်နေပြီဖြစ်တဲ့အတွက်တဦးနဲ့တဦးပုံမစီလုံးညီညွတ်ချဖို့တဦးနဲ့တဦးပုံမရိုင်းမင်းကူညီကြဖို့တဦးနဲ့တဦးတွဲထားတဲ့လက်တွေပုံမခိုင်မြဲကြဖို့တဦးနဲ့တဦးရှက်ထားတဲ့ရက်တွေပုံမခိုင်မြဲစေဖို့အတွက်ဆက်လက်ပြီးတော့ကြိုးပမ်းဆောင်ရွက်ပေးသွားကြဖို့ဟိုတိုက်တွန်းမေတ္တာရက်ခံလိုပါတယ်အခုလည်းဒီတွဲတဲ့လက်တွေဟာခိုင်မြဲနေပါတယ်ဒါကြောင့်မလို့လဲဒီထက်ပိုခိုင်မြဲနေအောင်ဟိုမေတ္တာရက်ခံတိုက်တွန်းအပ်ပါတယ်ကျွန်တော်တို့အခုဆောင်ရွက်နေတဲ့အရေးတော်ပုံအောင်ရပါမည်အရေးတော်ပုံအောင်ရပါမည်အရေးတော်ပုံအောင်ရပါမည် PDF ဇိုလင်းသူရဲကောင်းတွေကိုထောက်ပံ့ဖို့ဒူစာမြို့ကမြန်မာတိုင်းသားအစားအစာဘောင်းစုံဈေးရောင်းရံပုံငွေပွဲကိုဒူစာမြို့အနီးဝန်းကျင်မြို့နယ်တွေကကချင်မြန်မာကူကီးပါဝင်တိုင်းသားလူမျိုးစုံမိသားစုတွေလာရောက်ဆင်နွှဲကြပြီးမြန်မာကျပ်3,800ကျော်နဲ့ညီမျှတဲ့အလူငွေအမေရိကန်ဒေါ်လာ4,000ကျော်ရရှိခဲ့ပါတယ်ခင်ဗျာကျွန်တော်မောင်တူပါ